တရုတ်နိုင်ငံကအင်းရှင်ဖြစ်လက်ခံကျင်းပမဲ့အာရှအကစားပြိုင်ပွဲကိုဝင်ရောက်ရှင်းပြိုင်ရန်အတွက်မြန်မာ U24 တင်းဟာအပိတကစားသမား22ဦးကိုမနစ်ညထုတ်ပြန်ကြေညာလိုက်ပါတယ်အဆိုပါကစားသမားထဲမှာအာရှ U23 ပြိုင်ပွဲကိုဝင်ရောက်ရှင်းပြိုင်ထားတဲ့အတင်းမှကစားသမားအများပြားပြန်လဲပါဝင်လာခဲ့ပြီးကလပ်တင်းမှအသက်မီဒေးဒီကစားသမားအချို့ကိုပြန်လဲခေါ်ယူကာအသက်ကျော်ကစားသမား3ဦးတို့ဖြင့်ပေါင်းစပ်ဖွဲ့စည်းလိုက်ကြောင်းသိရပါတယ်အတက်မီတဲ့ကစားသမားထဲမှာချက်ဖြိုးဝေဝေလင်းအောင်ထင်းစင်ရလင်းဒွဲခတ်မင်းတို့ဖြစ်ပြီးအတက်ကျော်ဒီကစားသမားတုံးခုမှာရန်နိုင်သူရန်ကျော်ချွေလီမူးနိုင်တို့ဖြစ်ကြောင်းသိရပါတယ်ဒါပြင်အတက်မီတဲ့ဒီပါလီတွင်တွားရောက်ကစားနေတဲ့အင်းချက်အောင်နဲ့ဝေနိုင်ထုံတို့တော့တက်ဆိုင်ရာကလပ်တင်ဖက်ကထမှန်စီလူချင်းမရှိခဲ့တာကြောင့်ပါဝင်ခဲ့ခြင်းမရှိကြောင်းလည်းသိရပါတယ်အာရှအကစားပြိုင်ပွဲမှာမြန်မာ U24 တင်းဟာအင်ရှင်တရုတ်တင်းဘင်္ဂလားဒေ့ရှ်အိန္ဒိယတင်းတို့နဲ့တအုပ်စုထဲကြာရောက်နေကြောင်းလည်းသိရပါတယ်။စက်တင်ဘာလ19ရက်နေ့မှာဘင်္ဂလားဒေ့ရှ်အတင်းနဲ့စတင်ရှင်းပြန်ရမည်ဖြစ်ပြီး21ရက်နေ့မှာအင်ရှင်တရုတ်တင်းနဲ့၎င်းစက်တင်ဘာလ24ရက်နေ့မှာတော့အိန္ဒိယတင်းနဲ့၎င်းရှင်းပြန်ကစားရမည်ဖြစ်ကြောင်းသိရပါတယ်။ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။